မင်္ဂလာပါခင်ဗျာ Revolut Burma News Channel ကနေပြီးတော့စက်တင်ဘာလ9ရက်နေ့နေ့လယ်ပိုင်းရရှိထားတဲ့သတင်းများကိုတင်ဆက်ပေးပါမယ်ပထမဆုံးတင်ဆက်ပေးရမယ်မြို့သိမ်းတိုက်ပွဲသတင်းကတော့စကိုင်းတိုင်းကောလင်းခရိုင်ပင်လယ်ဘူးမြို့သိမ်းတိုက်ပွဲဆက်လက်ဖြစ်ပွားနေပြီးတော့စစ်ကောင်စီအုပ်စုကညာလုံးပေါက်ဘုံကျဲနေတယ်လို့မြို့ထဲမှာကြန့်ရှိနေသေးတဲ့စစ်ကောင်စီအုပ်စုကလည်းဆက်လက်ပြီးတော့ခုခံနေတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ဩဂတ်လ15ရက်နေ့ကစတင်ပြီးတော့တော်လိုင်းတပ်တွေကပင်လယ်ဘူးမြို့ကိုထိုးစစ်ဆင်တိုက်ခိုက်နေတာဖြစ်ပြီးမြို့ပေါ်ကစစ်ကောင်စီအုပ်စုအထိုင်စခန်းတွေကိုသိမ်းပိုက်ရရှိထားပြီးဖြစ်ပေမဲ့မြို့ကိုအလုံးစုံတိုက်ပတ်ရရှိရေးအတွက်ရဲစခန်းရိတ်တာစစ်ကောင်စီအုပ်စုရဲ့အထိုင်စခန်းကြံရှိနေသေးတယ်လို့ဆိုပါတယ်မြို့ကိုတိုက်ပတ်နိုင်ဖို့အတွက်ရဲစခန်းနဲ့အဲ့ရိတ်တာကုန်ကြံပါသေးတယ်လို့ဒေသခံသတင်းရင်းမြစ်ကပြောဆိုထားပါတယ်လက်ရှိမှာစစ်ကောင်စီအုပ်စုကပင်လယ်ဘူးမြို့မကြဆုံးရေးအတွက်နောက်ဆုံးလက်ကြံရဲစခန်းရိတ်တာအထိုင်စခန်းကနေခုခံနေတယ်လို့နေ့စဉ်လေးချောင်းကနေဘုံကျဲပြီးတော့ခုခံနေပြီးလေးချောင်းကိုတုံးကစစ်ကူပို့လွတ်တာတွေလည်းရှိနေတယ်လို့ဆိုပါတယ်ပင်လယ်ဘူးမြို့အတွက်စစ်ကူပို့လွတ်လိုက်တဲ့သူတွေတဲကစစ်ကောင်စီအုပ်စု80ကျော်စက်တင်ဘာလ4ရက်နေ့ကလက်နက်ချအလင်းဝင်ခဲ့တယ်လို့ဒေသခံသတင်းရင်းမြစ်ကပြောပါတယ်81ယောက်အလင်းဝင်တာပါအဲ့ဒီထဲမှာအသက်18နှစ်နဲ့25နှစ်ကြားလူငယ်တွေပဲများတယ်စစ်သားအစ်စ်က12ယောက်ပဲပါတယ်ကျန်တာကတော့ပေါ်တာဆွဲလို့လိုက်လာကြတဲ့ကလေးတွေပါလို့ပြောဆိုခဲ့ပါတယ်စစ်ကောင်စီအုပ်စုကတော့ပင်လယ်ဘူးမြုပ်မကြဆုံးရေးအတွက်ဘုံကျဲခုခံနေပြီးတော့စက်တင်ဘာလ6ရက်နေ့ညပိုင်းကစစ်ကောင်စီအုပ်စုကပင်လယ်ဘူးမြုပ်ကိုညာလုံးပေါက်တိုက်လေရင်နေနဲ့ဘုံကျဲနေတယ်လို့ဆိုပါတယ်စစ်ကောင်စီအုပ်စုဟာပင်လယ်ဘူးမြုပ်မကြဆုံးရေးအတွက်ဩဂတ်လ28ရက်နေ့ကရဟရင်၄စီးနဲ့စစ်ကူအင်အားတွေကိုဖြည့်ထားပြီးတော့အဲ့ဒီစစ်ကူတွေကိုမြို့ပေါ်မှာမချရဲတဲ့အတွက်မြို့နဲ့၄မိုင်ခန့်အကွာကဗန်ဝေးကုန်းကြီးမှာဘက်မှာခြားထားခဲ့တယ်လို့သိရပါဗျ။လက်ရှိမှာတော်လိုင်းပူပေါင်းတပ်တွေကပင်လယ်ဘူးမြို့ကိုဝိုင်းပတ်ပိတ်ဆို့ထားပြီးတော့စစ်ကောင်စီအုပ်စုရဲ့စစ်ကူတွေကိုလည်းကြားဖြတ်တိုက်ခိုက်တာတွေကိုရှိနေတယ်လို့စီးရဲသတင်းရင်းမြစ်ကပြောပါတယ်တော်လိုင်းတပ်တွေကပင်လယ်ဘူးမြို့ကိုသိမ်းယူနိုင်ဖို့အတွက်ပြီးခဲ့တဲ့2022ခုနှစ်ကတည်းကထိုးစစ်ဆင်တိုက်ခိုက်နေတာဖြစ်ပြီးတော့စစ်ကောင်စီအုပ်စုဘက်ကလည်းအဲ့ဒီအချိန်ကတည်းကမြို့မကြဆုံးရေးအတွက်လေချောင်းပစ်ကူကအသေးအတန်ခုခံပြီးတော့မြို့ကိုဘုံကျဲတာမိရှို့ဖျက်ဆီးတာတွေကိုလှုံ့ဆော်ခဲ့တဲ့အတွက်မြို့ကံပြည်သူတွေဟာစစ်ဘေးတိမ်းရှောင်နေရတာနှစ်နှစ်ကျော်ရှိနေပြီဖြစ်တယ်လို့သိရပါဗျ။အခုနှစ်ဇွန်လကစပြီးတော့ပင်လယ်ဘူးမြို့မှာတိုက်ပွဲတွေပြန်လည်ဖြစ်ပွားခဲ့လို့မြို့ကံပြည်သူတွေဟာမြို့ထဲမှာမနေဝင့်ရဲပဲနဲ့ဆက်လက်ပြီးတော့တိမ်းရှောင်နေရဆဲဖြစ်တယ်လို့ဒေသခံတွေကပြောပါဗျ။တော်လိုင်းတပ်တွေအနေနဲ့ပင်လယ်ဘူးမြို့တွေကလက်ကျန်စစ်စခန်းတွေကိုသိမ်းပိုက်နိုင်ပါကတခြားနေရာတွေမှာစစ်ကောင်စီအုပ်စုရဲ့အထိုင်စခန်းတွေမရှိတော့လို့မြို့နယ်တစ်ခုလုံးကိုသိမ်းပိုက်ရရှိတော့မှဖြစ်ကြောင်းသတင်းရရှိပါတယ်ခင်ဗျာ။နောက်ထပ်တင်ဆက်ပေးရမယ့်သတင်းကတော့အကြမ်းဖက်စစ်ကောင်စီကကရင်နီနဲ့ရှမ်းပြည်နယ်မြောက်ပိုင်းမှာစုံစုံထားတဲ့နယ်မြေများကိုပြန်လည်တိုက်ခိုက်သိမ်းပိုက်မဲ့စစ်စင်ရေးကိုရန်နိုင်မင်းစစ်စင်ရေးလို့အမည်ပေးထားပြီးတော့လေကြောင်းထိုးစစ်နဲ့ခြေချင်းထိုးစစ်များပူးထွက်ဆောင်ရွက်နေတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။အခုစက်တင်ဘာလဇန်ပိုင်းမှာစတင်လိုက်တဲ့ရန်နိုင်မင်းစစ်စင်ရေးကိုအဓိကအားဖြင့်စစ်ကောင်စီကလက်လွတ်စုံစုံထားတဲ့နယ်မြေများကိုပြန်လည်သိမ်းပိုက်ရေးအတွက်ဆောင်ရွက်နေတယ်လို့သိရပါတယ်။လေကြောင်းတိုက်ခိုက်မှုများနဲ့အတူတပ်မတော်ကြီးကလည်းမြေချင်းထိုးစစ်များကိုအောက်ထဲဖောင်းနေတယ်လို့သိရပါတယ်။အကြမ်းဖက်စစ်ကောင်စီမင်းအောင်လှိုင်ဟာရန်နိုင်မင်းစစ်စင်ရေးအတွက်မြေပြင်ကွင်းစစ်နဲ့အနေနဲ့စက်တင်ဘာလ3ရက်နေ့နဲ့စက်တင်ဘာလ4ရက်နေ့တွေမှာကရင်ပြည်နယ်လွိုင်ကော်နဲ့ရှမ်းပြည်နယ်တောင်ကြီးတို့ကိုတွားရောက်ခဲ့တယ်လို့သိရပါတယ်။ရန်နိုင်မင်းစစ်စင်ရေးစီမံချက်မှာအကြမ်းဖက်စစ်ကောင်စီမင်းအောင်လှိုင်ကမဟာဗျူဟာနဲ့မူဝါဒပိုင်းဆိုင်ရာကြီးကြပ်ကိုကဲနေပြီးတော့စစ်စင်ရေးဖော်ဆောင်မှုဆိုင်ရာ operation ကိုဒုစစ်ကောင်စီဆိုးဝင်းကဆောင်ရွက်ရတယ်လို့သိရပါတယ်။နယ်မြေအပိုင်းခြားလိုက်စစ်ဗိုလ်ချုပ်များနဲ့နယ်မြေကန်တိုင်းမှုများဟာလည်းစစ်စင်ရေးအတွက်နယ်မြေအလိုက်တာဝန်ခံများခန့်အကာ operation အတီးတီးခွဲဝေပေးရထားတယ်လို့သိရပါတယ်စစ်စင်ရေးစီမံချက်မှာနယ်မြေကန်တပ်များနဲ့စစ်ရုံးကကြီးရေလေပူပေါင်းအဖွဲ့များဖွဲ့စည်းထားပြီးတော့အချိန်နဲ့တပြေးညီတိုက်ခိုက်ရေးတာဝန်များကို24နာရီအချိန်ပြည့်ဖော်ဆောင်နေတယ်လို့သိရပါတယ်စစ်စင်ရေးစီမံချက်ဟာအခုစက်တင်ဘာလဇန်ပိုင်းမှာစတင်နေပြီဖြစ်တယ်လို့သိရပါတယ်စစ်စင်ရေးတွေကအချိန်ပြည့်24နာရီဖြစ်ပါတယ်ကြီးရေလေပူပေါင်းစစ်စင်ရေးတွေကအချိန်ပြည့်နဲ့အချိန်မရွေးဖော်ဆောင်မှုရှိနေပါတယ်အဓိကအဖြစ်တပ်ဖက်အဖွဲ့စည်းရဲ့ဌာနချုပ်စခန်းနေနဲ့စခန်းလုံးယူဆရတဲ့နေရာတွေကိုကြီးတဲ့နဲ့လေတပ်ပူပေါင်းပြီးတော့ဥတီပြင်မှတ်ထားတိုက်ခိုက်မှုတွေဇက်တိုက်ရှိနေပါတယ်ရေတပ်ကလိုအပ်တဲ့နေရာတွေမှာရေတပ်ပါပူပေါင်းပြီးတော့ပာဝယ်မှုရှိပါမယ်သတိပေးချင်တာကတော့တိုက်ခိုက်မှုတွေအရေတပ်ပုံပုံများပြားမှာဖြစ်ပါတယ်လို့နေပြည်တော်စစ်ဘက်သတင်းအရေးမြစ်ဖရဲသည့်ကပြောဆိုထားပါတယ်စစ်ကောင်းဆောင်မင်းအောင်လှိုင်ကလာရှိုးရမခရှမ်းမြောက်အပါအဝင်တနိုင်ငံလုံးမှာမြို့ပေါင်း80ကျော်ရှိတဲ့နယ်မြေများစွာကိုဆုံးရှုံးပြီးတဲ့နောက်စစ်စင်ရေးနဲ့ဆက်ဆက်တဲ့စစ်ဘက်နဲ့အရက်ဘက်အစည်းအဝေးများမှာလှုပ်ဆောင်ရန်အချိန်ကျပြီလို့မကြာခဏတဖောက်ဖွာပြောဆိုလေးရှိတယ်လို့သိရပါဗျ။ဒါပြင်2025ခုနှစ်စစ်ကောင်စီကရွေးကောက်ပွဲကျင်းပရန်စစ်ကောင်းဆောင်မင်းအောင်နိုင်ကမကြာခဏဆိုသလိုထုတ်ဖော်ပြောဆိုပြီးတဲ့နောက်အဲ့ဒီရွေးကောက်ပွဲမတိုင်မီရနိုင်သမျှနယ်မြေများကိုပြန်လည်သိမ်းပိုက်နိုင်ရေးအတွက်ထိုးစစ်ဆင်ရန်စစ်စင်ရေးစီမံချက်ကိုအကောင့်ထဲပေါ်ဆောင်ရွက်နေခြင်းဖြစ်ကြောင်းသတင်းရရှိပါတယ်ခင်ဗျာ။ဆလာဘီတင်ဆက်ပေးရမယ့်သတင်းကတော့မကွေးတိုင်းမြိုင်မြို့နယ်လက်ရမကျေးရွာမှာတိုက်ပွဲဖြစ်ပွားခြင်းမရှိဘဲနဲ့အကြမ်းဖက်စစ်ကောင်စီက
တိုက်လီရင်နဲ့ဘုံကျဲတိုက်ခိုက်ခဲ့ရာအသက်ရှင်တဲ့အရွယ်ကလေးငယ်တအုပ်အပါအဝင်6ဦးသေဆုံးပြီးတော့10ဦးထက်မနည်းဒဏ်ရာရရှိခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။စက်တင်ဘာလ6ရက်နေ့မွန်လွယ်7:55မိနစ်အချိန်ကမှမြန်မြို့နယ်လက်ရမကျေးရွာမှာတိုက်ပွဲဖြစ်ပွားခြင်းမရှိဘဲနဲ့အကြမ်းဖက်စစ်ကောင်စီက Jet Fighter တိုက်လီရင်နဲ့ဘုံ3လုံးကျဲချတိုက်ခိုက်ခဲ့တယ်လို့သိရပါတယ်။ဘုံကျဲတိုက်ခိုက်မှုကြောင့်အသက်ရှင်တဲ့အရွယ်ကလေးငယ်တအုပ်အမျိုးသမီး3ဦးနဲ့အမျိုးသား9ဦးစုစုပေါင်း6ဦးသေဆုံးခဲ့ရတယ်လို့သိရပါတယ်။အသက်50ကျော်အမျိုးသမီးရဲ့အသက်30ကျော်အမျိုးသား9ဦးရဲ့အသက်ရှင်တဲ့အရွယ်မိန်းကလေးတအုပ်ရဲ့ကတမိသားစုတွေပါသူတို့ကမိသားစုလိုက်ဘုံခိုချင်းထဲမှာဝင်နေတာဘုံခိုချင်းပေါ်ကိုတိုက်တဲ့ဘုံကြရပောက်ခွဲပြီးတော့မိသားစုဝင်၄ဦးစလုံးတေသွားကြတာအဲ့ဒီမိသားစုကအဖေတယောက်ပဲကြံခဲ့တယ်တေဆုံးသူကတော့စုစုပေါင်းပြည်သူ၆ဦးတေပါတယ်လို့ We Love မြန်မာရေးအဖွဲ့ကတာဝန်ရှိသူတို့ကပြောကြားထားပါတယ်ဒါ့အပြင်အပြစ်မဲ့တဲ့ပြည်သူ၁၀ဦးထက်မနည်းထိခိုက်ဒဏ်ရာရရှိကစာတင်ကြောင်းဆောင်၃ဆောင်နဲ့နေအိမ်နှလုံးပြိုကျပျက်စီးခဲ့ပြီးတော့ပြည်သူတွေမွေးမြူထားတဲ့နွား၁၀ကောင်ခန့်လဲထိခိုက်တေဆုံးခဲ့ရကြောင်းသတင်းရရှိပါတယ်ခင်ဗျာနောက်ထပ်တင်ဆက်ပေးရမယ့်သတင်းကတော့မန္တလေးမြို့မှာစစ်ကောင်စီကစားစီစားအုပ်များကိုထုတ်ပေးမယ်ဆိုပြီးတော့အိမ်တော်စုစီရင်များကိုတောင်းယူနေတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။မန္တလေးမြို့နယ်အသီးသီးမှာရှိတဲ့စစ်ကောင်စီလက်အောက်ခံရက်ွက်အုပ်ချုပ်ရေးမှူးရုံးများကစားစီဝယ်ယူရန်စားအုပ်များကိုပြုတ်လုပေးမယ်ဆိုပြီးတော့တအိမ်ကိုအိမ်တော်စုစီရင်မိတူ၃ဆောင်စီတောင်းယူနေကြောင်းမြို့ကံများကပြောဆိုထားပါရယ်။အိမ်တော်စုဇရားထဲမှာရှိတဲ့လူကြီးအတိုင်းတယောက်ကို80ကျပ်သားရောင်းပေးမယ်လို့တော့ပြောတာပဲလို့မန္တလေးချမ်းမြသာစီမြို့နယ်မှာနေတဲ့အမျိုးသမီးတဦးကပြောပါရယ်။ဒါပေမဲ့စားစီစားအုပ်ထုတ်ပေးမယ်လို့အကြောင်းပြပြီးတော့စစ်မှုထမ်းရန်အတွက်အိမ်တော်စုစရင်တောင်းယူနေခြင်းသာဖြစ်တယ်လို့ Voice of Manly ကရေးသားထားပါတယ်။ဒါ့အပြင်စက်သုံးစီဆိုင်တချို့မှလည်းစားအုပ်စနစ်နဲ့ပြန်လည်ရောင်းချရန်အတွက်စီစဉ်နေကြောင်းမန္တလေးမြို့ကန်တချို့ကပြောပါတယ်။ငခုအချိန်နေတိုင်းပြန်ဖြစ်အောင်လို့လုပ်ပေးမယ်ဆိုတာအဟုတ်ပဲပြော။အခုဆိုရင်တိုင်းပြည်ကြီးကလွန်ခဲ့တဲ့နှစ်30ကျော်အချိန်နေတိုင်းကိုပြန်ဖြစ်နေပြီးအကုန်လုံးခွဲတန်းနေတယ်လို့မန္တလေးမြို့ကန်တဦးကပြောပါတယ်။ဒါ့အပြင်မန္တလေးမြို့စီရင်အခြေအနေဟာလေရခင်ကားတဲ့ပုံမှုလှုပ်ရှားလာပြီးတော့ပြီးခဲ့တဲ့စက်တဘာလ3ရက်နေ့မနက်ပိုင်းကမန္တလေးနမ်းမြို့ကျုံးမှာရှိတဲ့အလဲပိုင်းတိုင်းစစ်ဌာနချုပ်ကိုမြို့ပြပျောက်ကြားများကတိုက်ခိုက်မှုမှာ6နေရာထက်မနည်းထိခိုက်ခဲ့တယ်လို့သိရပါဗျ။ဒါအပြင်ကျုံးအနီးမြောက်ပြင်မှာလက်နက်ကြီးကြီးကျပြီးတော့နေအိမ်3လုံးထက်မနည်းထိခိုက်ပျက်စီးကအမျိုးသားတဦးထိခိုက်ဒဏ်ရာရရှိခဲ့ကြောင်းသတင်းရရှိပါတယ်ခင်ဗျာ။ဆက်လက်ပြီးတော့တင်ဆက်ပေးရမယ့်သတင်းကတော့မန္တလေးနဲ့စကိုင်းတိုင်းကနေပြီးတော့ပေါ်တာဆွဲဖမ်းဆီးခံရတဲ့လူငယ်များကိုရှမ်းပြည်နယ်တောင်ပိုင်းခိုလံမြို့မှာရှိတဲ့အရှိလေပိုင်းတိုင်းစစ်ဌာနချုပ်နဲ့နမ်ဆန်မြို့အခြေဆိုင်အမှတ်3တန်းမြင့်တင်တန်းကျောင်းကျိုင်းတောင်ကကကသုံးကိုပို့ဆောင်နေတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။မန္တလေးတိုင်းပြည်ကြီးတကောင်မြို့နယ်ကနေပြီးတော့ပေါ်တာဆွဲဖမ်းဆီးခံရတဲ့လူငယ်များစကိုင်းတိုင်းမုံရွာမြို့နယ်ကနေပြီးတော့ပေါ်တာဆွဲဖမ်းဆီးခံရတဲ့လူငယ်များကိုစစ်မှုထမ်းအပတ်စဉ်၅တက်ရောက်ရန်အတွက်ခေါလံမြို့မှာရှိတဲ့ခလာရစစ်ဌာနချုပ်နဲ့ကျိုင်းတောင်မြို့မှာရှိတဲ့တကကသုံးတင်တန်းချောင်းကိုပို့ဆောင်နေတယ်လို့သိရပါတယ်။ဩဂတ်လ17ရက်နေ့ကမန္တလေးပြည်ကြီးတကောင်မြို့နယ်ကားငယ်အလဲပိုင်းအုပ်ချုပ်ရေးမှူးစောနိုင်ကရက်ွက်ထဲကလူငယ်များကိုလိုက်ခေါ်ပြီးတော့အိမ်မော်တက်အတင်းအဓမ္မပေါ်တာဆွဲဖမ်းဆီးပြီးတော့စစ်မှုထမ်းဖို့ခေါ်ဆောင်သွားပါတယ်။အခုရှမ်းပြည်နယ်တောင်ပိုင်းကျိုင်းတောင်မြို့ကိုတင်တန်းတက်ဖို့ပို့တယ်ခေါလံကိုလည်းပို့တယ်ကားငယ်အလဲပိုင်းရက်ွက်ကလူငယ်10ဦးပါသွားပါတယ်လို့ဒေသခံပြည်သူတို့ကပြောဆိုထားပါတယ်။ဩဂတ်လ17ရက်နေ့ကစတင်ပြီးတော့မန္တလေးမှာလူငယ်များကိုပေါ်တာဆွဲဖမ်းဆီးမှုများလှုပ်ဆောင်ခဲ့ပြီးတဲ့နောက်စက်တဘာလ9ရက်နေ့မှာဖမ်းဆီးထားတဲ့လူငယ်များကိုကျိုင်းတောင်းနဲ့ခူလံမြို့ကိုပို့ဆောင်ခဲ့တယ်လို့သိရပါဗါ။အဲ့ဒီနေရာတွေကိုမပို့ဆောင်မီမန္တလေးတောင်အရှိတ်မဲခင်ကုန်းရွာအနီးမှာရှိတဲ့အမှတ်930အင်ဂျင်နီယာဂျီတက်မှာဖမ်းဆီးချုပ်နှောင်ထားခဲ့တယ်လို့သိရပါဗါ။မန္တလေးမြို့ကပေါ်တာဆွဲဖမ်းဆီးခံရတဲ့လူငယ်312ဦးကိုရှမ်းပြည်နယ်တောင်ပိုင်းမှာရှိတဲ့ကျိုင်းတောင်းနဲ့ခူလံမြို့တို့ကိုစစ်တပ်နဲ့တက်ရောက်ရန်အတွက်ပို့ဆောင်လိုက်ခြင်းဖြစ်တယ်လို့သိရပါဗါ။ဒါ့အပြင်စကိုင်းတိုင်းမုံရွာမြို့နယ်ကဖမ်းဆီးလာတဲ့လူငယ်များကိုရှမ်းပြည်နယ်တောင်ပိုင်းခူလံရလခနဲ့ကျိုင်းတောင်းတက္ကကသုံးကိုပို့ဆောင်နေတယ်လို့သိရပါတယ်။ခဏတော့ဖုန်းသုံးခွင့်ပေးပြီးတော့အခုတော့တပတ်ကိုတစ်ခါဖုန်းသုံးခွင့်ပေးမယ်လို့ပြောတယ်။အခုအဆက်အသွယ်တွေပြတ်သွားပြီလို့မန္တလေးကပေါ်တာဆွဲခံရတဲ့လူငယ်တအူးရဲ့ဇနီးဖြစ်သူကပြောဆိုထားကြောင်းသတင်းရရှိပါတယ်ခင်ဗျာ။အခုလိုမျိုးမြန်မာတနိုင်ငံလုံးမှာဖြစ်ပွားနေတဲ့စီရေးသတင်းနိုင်ငံရေးသတင်းများကိုအချိန်ပေးပြီးတော့နားဆင်ပေးတဲ့အတွက် Revolut Burma News Channel ကနေပြီးတော့အထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာ။